မျိုးရလွတ်မြောက်ရေးတမတော် PSRF TNNA နဲ့စစ်ကောင်စီတပ်တို့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်နဲ့မိုင်းငုံမြို့နယ်ခွဲတို့မှာတိုက်ပွဲတွေပြင်းလဲဖြစ်ပွားနေပါတယ်။စစ်ကောင်စီတပ်နဲ့ PSRF TNNA တပ်တို့အကြားတိုက်ပွဲဖြစ်ပွားတာမရှိဘဲအချိန်တော်တော်ကြာရက်သက်နေရာကနေဇွန်လလအတွင်းမှာနေရက်ဆက်တိုက်တိုက်ပွဲပြင်းလဲဖြစ်ပွားလာတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လ17ရက်နေ့ကမူဆယ်မြို့နယ်နှံတောင်ကျေးရွာဖက်မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဇွန်လ10ရက်နေ့ကလည်းမိုင်းငုံမြို့နယ်ခွဲနှံတွေနားမှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ PSRF TNA ပြောရေးဆိုခွင့်ရှိသူရုံတောင်ဝန်ခံအမျိုးသမီးတဦးကပြောပါတယ်စစ်ကောင်စီတပ်က PSRF TNA လှုပ်ရှားရာဒေသတွေဘက်ကစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ TNA ကပြောဆိုပါတယ်မူဆယ်မြို့နယ်နှံတောင်ကျေးရွာဖက်မှာတော့စစ်ကောင်စီတပ်ရဲ့တပ်မ99လက်အောက်ခံခမာယ49နဲ့မိနစ်20ကြာတိုက်ပွဲဖြစ်ပွားခဲ့ပြီးမိုင်းငုံမြို့နယ်ခွဲမှာတော့ခလာယ159နဲ့3နိုင်နီးပါးကြာဖြစ်ပွားခဲ့တယ်လို့ TNN တွေကပြောပါတယ်။လက်ရှိမှာတိုက်ပွဲဖြစ်ပွားနေတဲ့ဒေသမှာစစ်ရေးတင်းမာနေပြီးနှစ်ဖက်စလုံးကအခြေအနေကိုစောင့်ကြည့်နေတယ်လို့ဆိုပါတယ်။